ချမ်းမြေဥရေကျန်ပြီးနေအကျိုးဆောင်လုပ်ငန်းတင်နန်းကိုဖွင့်လှစ်နေတဲ့မန္တိုင်းအကယ်ဒမီကမြမပြည်ရဲ့အင်ချမ်းမြေဈေးကွက်ဟာအငားလုပ်ငန်းပဲရှိနေတယ်လို့မေလ26ရက်နေ့မှာပြောဆိုလိုက်ပါတယ်။အင်ချမ်းမြေလုပ်ငန်းတင်နန်းဖွင့်လှစ်တဲ့အပတ်စဉ်၃ဖြစ်ရန်ကုန်မြို့ Orchid Hotel မှာကျင်းပခဲ့ပြီးနိုင်ငံခြားယင်းနှိမ့်နံမှုတွေလိမ့်ဝင်လာတဲ့အခါအင်ချမ်းမြေအကျိုးဆောင်လုပ်ငန်းတွေခေါင်းထောင်လာနိုင်တယ်လို့မန္တိုင်းအကယ်ဒမီကဆိုပါတယ်။အင်ချမ်းမြေအကျိုးဆောင်ကုမ္ပဏီတွေဟာပွဲသားရလုံမှုတစ်ခုတည်းကိုကြည့်ပြီးဥပဒေကြောင်းနားမလဲပဲအယောင်းအဝယ်အငားလုပ်ငန်းတွေလုပ်ကိုင်နေတာကြောင့်နစ်နာမှုတွေရှိနေတယ်လို့ဆိုပါတယ်။အမှားယွင်းရှိနေတာကတော့အကျိုးဆောင်ငယ်လေးတွေနဲ့အကျိုးဆောင်ဆိုင်မုံမတင်မင်းနဲ့အကျိုးဆောင်လောကထဲမှာဝင်ပြီးတော့ဝယ်စားငယ်လေးတွေဖြစ်နေဆောင်ရွက်ကြတဲ့အခါမှာတော့ဒီစားရစရန်းနေပေါ်မှာသူတို့ကတိတ်ပြီးတော့အလေလာတိတ်ပြီးတော့လည်းမကြည့်ဘူး။ဘယ်ပေါ်မှာကြည့်လဲဆိုတော့အယောင်းဝယ်ဖြစ်သွားပြီးတော့ပွဲကရဖို့ဆိုတော့အနေထားလေးပေါ်မှာပဲကြည့်ပြီးလုပ်တဲ့အခါကျတော့မမမကန်လိန်လေပြီးဆိုင်ရန်အတုနဲ့ရောင်းချတဲ့ကိစ္စတွေပိုင်ဆိုင်မှုမရှိဘဲနဲ့ခိုင်ခိုင်မာမာမရှိဘဲနဲ့ရောင်းချတဲ့ကိစ္စတွေတော့ရိုးရိုးတာမန်အခွန်ပြေစာလေးနဲ့ပဲရောင်းဝယ်လုပ်ကြတဲ့ကိစ္စတွေဝယ်တဲ့အခါမှာလည်းပဲနေရာဘယ်နေရာမှာလဲရှိမှလည်းမသိဘဲနဲ့လက်ရောက်ရယူမှုမရှိဘဲနဲ့ဝယ်တဲ့ရောင်းတဲ့အပေါ်မှာအမားယွန်းနေအများကြီးရှိနိုင်တယ်လို့တော့အန်ကယ်မှန်းဆပါတယ်။ဒါကြောင့်လဲအန်ကယ်တို့ကဒီလိုတင်သားမျိုးဟိုဖွင့်နေသဘောပါ။အကျိုးဆောင်လုပ်ငန်းဟာပြင်လဲကောင်းမွန်လာနိုင်တဲ့အနေအထားမှာရှိနေတယ်လို့လည်းပြောဆိုပါတယ်။အင်ချမ်းမြေဈေးနှုန်းတွေအဆမတန်ကြီးမြင့်နေတဲ့မြန်မာနိုင်ငံဟာအင်ချမ်းမြေဈေးနှုန်းပေါက်ကွဲမှုကြီးမဖြစ်ပေါ်ခင်အယောင်းဝယ်လုပ်ငန်းတွေထိုးရက်သွားတာလအတန်ကြာနေပြီဖြစ်ပါတယ်။အခုချိန်မှာတော့ဈေးကွက်ကအေးနေရပေါ့နော်အခုလူတွေကရှေ့ရှောက် FTI တွေဝင်လာတော့မယ်2015မှာဆိုရင်ဒါလူတိုင်းမျှော်လင့်နေကြတယ် FTI ပြီးတော့အခုလည်း JICA နဲ့ဒီမြန်မာဖွံ့ဖြိုးမှုအတွက် Master Plan တွေပါဆွဲနေကြပြီဆိုတော့မြန်မာ Real Estate Sector ကတော့ပြောင်းလဲမယ့်အလားအလာကြီးအများကြီးရှိပါတယ်